မန္တလေးတိုင်းဒေသကြီးမစုံမြို့နယ်ပြန်ကြားရေးနယ်ပြည်သူ့စစ်ဆေးရေးဦးစီးဌာနရုံးကွန်မြူနတီစင်တာခန့်မှမှာယနေ့နေ့9နာရီချိန်ကသဘောဝဘေးအန္တရာယ်အသိပညာဘေးအနေဖြင့်လေပြင်းဘေးအသိပညာဘေးတော်ရှုဆွေးနွေးပွဲကျင်းပခဲ့ပါတယ်။မင်္ဂလာပါရှင်ဒီနေ့ကျင်းပပြုလုပ်တဲ့အကြံအစည်တွေကတော့လေပြင်းဘေးအသိပညာဘေးတော်ရှုဆွေးနွေးပွဲလေးပဲဖြစ်ပါတယ်။ဒီဆွေးနွေးပွဲလေးကိုပြန်ကြိုင်းတဲ့ပြည်သူ့စစ်ဆေးရေးဦးစီးဌာနဦးစီးရာစီတော်နေချင်းကိုလည်းကျင်းပဒုတိယဦးစီးမှုတော်ချုပ်ကြီးကြီးတို့ကဆွေးနွေးတော့မှာဖြစ်ပါရဲ့ရှင်။မိုက်မိလာပါမင်္ဂလာပါရှင်။အမအနေနဲ့မြန်မာနိုင်ငံရဲ့ရဲ့ပြင်ချစ်ပေါ်နိုင်ပြီးဦးလေးဝတ္တဖြစ်စဉ်ရဲ့များအကြောင်းလေးကိုဆွေးနွေးပေးသေးချင်ပါတယ်ရှင်။ဟုတ်ကဲ့ပါရှင်။မြန်မာနိုင်ငံရဲ့ရဲ့မှာမေဂျိုကာလာ၊ရေကာလာနဲ့မိုဂျိုကာလာများအတွင်းနေ့အခုချိန်များတစ်ဖြည်းဖြည်းပြည့်တက်လာရမှာအပူပြတ်တတ်တဲ့များဖြစ်ထွန်း၍မောလွဲညနေပိုင်းတို့တွင်မိုးရိမ်တောင်များဖြစ်ပေါ်နိုင်ပြီးအဆိုပါမိုးရိမ်တောင်များရေတရားနေရာတစ်လျှောက်တွင်ဆိုက်ဆင်းလေပြင်းများတိုက်ခတ်ခြင်း၊လေပြင်းနှင့်အတူမိုးတက်ချုံခြင်းမိုးချိုးပြစ်ခြင်းပြည့်စင်းလက်ခြင်းမိုးတိကျွေခြင်းနှင့်နေရာပကြားမိုးတက်ချုံရွာခြင်းစသည့်မိုးလေဝသဖြစ်စဉ်များဖြစ်ပေါ်နိုင်ပါလေရှင်။ဒီပြင်းပြင်းရဲ့အတွက်ဒူးပြင်းပြင်းစင်ရဲ့ဆက်ပြင်းများကိုလည်းအစီအမီပြည်ပြင်စမှာလေရှင်။ဟုတ်ကဲ့ပါရှင်။ဒီပြင်းပြင်းအတွက်ဒူးပြင်းပြင်းစင်ရဲ့ချက်တွေကတော့မိမိအိမ်ကြက်ကန်မှုကိုပုံမှန်စစ်ဆေးပြီးတောက်တင်းခိုင်မအောင်ပြုလုပ်ထားပါ။လေပြင်းနဲ့ခိုင်ခိုင်စီရဲ့အတွက်လိုအပ်သည့်နေရာများတွင်ဒေါက်တာများဒေါက်တာများထပ်မံအားဖြင့်တက်စင်ပါမြေဝင်အိမ်ကန်များအားလိုအပ်လျင်တက်ဆက်ပလဲတွင်ရေပို့၍သိသိကျစ်လက်အောင်ဆောင်ရွက်ပါသို့မဟုတ်ဖြစ်ပါကအစွန်းကျသောနေရာများတွင်သွက်တံဆိတ်ဆိတ်ရိုက်ပါဒဏ္ဍာရီတက်ကြမိုးဖြစ်ပါကဝါးရာစပတ်ခွက်ချက်နှင်းဖြင့်ခိုက်ခတ်စွာအုပ်ပါသွန်းလန်းကျိုးဖြင့်ခိုင်မြဲစွာချင်းအောင်ပါအေကာယံများသကားများပြတင်းပေါများအားပုံမခိုင်ခတ်စေရန်ကြိုတင်ဆောင်ရွက်ပါ။ KNC ကြိုးကြတိုင်းသောသစ်ပင်သင်္ကန်းများကိုခုတ်ထွင်ရှင်းလင်းထားပါ။ KNC ပြိုကျပြုတ်ကျပွဲချတိုင်းသောပစ္စည်းများကိုအန္တရာယ်မဖြစ်စေရန်မျက်မြင်အောင်ပြုလုပ်ထားပါ။မိလောင်စေတိုင်းသောပစ္စည်းများကိုစစ်ဆေး၍လိုအပ်သလိုပြင်ဆင်ထားပါ။အရေးပေါ်သောပစ္စည်းများစားရည်ရိတ်ကာနှင့်အရေးကြီးစားရစားများကိုမိမိနှင့်အတူထားရှိပါမိသားစုများအရေးပေါ်ပြောင်းရွှေ့နိုင်ရန်နေရာလမ်းကြောင်းများနှင့်မိသားစုဆောင်ရွက်ကိုကြိုတင်သတ်မှတ်ထားရမှာဖြစ်ပါလိမ့်ရှင်။ဒီနေ့ပတ်သက်နေခြင်းဂရုလိုက်နိုင်ရန်ချက်လေးများကိုဆွေးနွေးပေးကြပါလိမ့်ရှင်။ဟုတ်ကဲ့ပါရှင်။ဒီနေ့ပတ်သက်နေခြင်းဂရုလိုက်နိုင်ရန်ချက်လေးကတော့ပင်လေးတိုက်ခတ်ချိန်မှာအမှန်များနဲ့ပစ္စည်းများလေးလေးလွတ်ပါကအန္တရာယ်ဖြစ်စေနိုင်သောကြောင့်မလိုအပ်ဘဲအပြင်းသို့မထွက်ပါနှင့်ဒကာများနှင့်ဒီလေးပေါက်များကိုမြဲမြံစွာပိတ်ထားပါအမှန်တကယ်များအားပိတ်ပြားခြင်းများဖြင့်ကလန့်ဖြတ်ပတ်ထားပါပန်တင်ပေါက်များနှင့်ဝေးရာတွင်နေထိုင်ပါလေးတိုက်ခတ်မှုလုံးပြတ်ထက်ပါကခိုင်ခံသောဇပွဲသို့မဟုတ်ခိုင်ခံသောအရာဝိထုတစ်ခုခုအောက်တွင်အကာအကွယ်ရှိနေပါအရေးပေါ်အခြေအနေမှာလည်းဖုံးအသုံးပြုရပါလို့ဖြစ်ပါရဲ့ရှင်။ဒီနေ့တိုက်ခတ်စဉ်ဘူဒီကျွေးခြင်းဘူဒီကြောင့်များခြင်းဖြစ်ပေါ်ပါကဒရင်းပြူလိုက်နိုင်တဲ့ချက်လေးများကိုလည်းဆွေးနွေးပေးကြပါမယ်ရှင်။ဟုတ်ကဲ့ပါရှင်။ဒီနေ့တိုက်ခတ်စဉ်ဘူဒီကျွေးခြင်းဘူထစ်ချုံရွာခြင်းဖြစ်ပေါ်ပါကဒရင်းပြူလိုက်နိုင်တဲ့ချက်လေးကတော့လေတွင်တွင်ပြင်းတဲ့နေတိုင်းခြင်းမှအတက်နိုင်ဆုံးရှောင်ရှားပါတက်နိုင်သမျှခင်ငယ်တွင်နေတိုင်းမှာမဖြစ်မနေအိမ်ပြင်သို့ထွက်ရမည်ဆိုပါကစိုက်ကဲအုပ်ထုပ်ကဲသို့အုပ်ထုပ်အမားများဆောင်းပါအဝတ်ထူးများဝတ်ဆင်သွားပါ TV ရေဒီယိုလျှက်စစ်မျိုးကိုလျှက်စစ်မျိုးကိုစသည့်လျှက်စစ်နဲ့ဆိုင်သောပစ္စည်းများကိုလည်းခလုတ်ဝေ၍ပလန်ဖြုတ်ထားပါသစ်ပင်ဓာတ်တိုင်းနှင့်သက်သက်ထုပစ္စည်းများအနည်းတွင်မလီပါနှင့်မိုးတိထန်စွာရာသောနေစဉ်မိုးကြိုးဖြစ်နိုင်သောကြောင့်တည်ဆင်းနိုင်သောလက်ကင်ကိုသံနှင့်သက်ထုပေါင်းဝင်သောပစ္စည်းများကိုအသုံးပြုခြင်းကိုနှင့်တဘာလဲထားခြင်းမှရှောင်ကျဉ်ရမှာဖြစ်ပါလေရှင်။ဒီနေ့တက်ခဲ့ပြီးနောက်ဆောင်ရွက်ရန်အချက်အလက်ကိုလည်းဆွေးနွေးပေးကြပါမယ်ရှင်။ဟုတ်ကဲ့ပါရှင်။ဒီနေ့တက်ခဲ့ပြီးနောက်ဆောင်ရွက်ရန်အချက်တွေကတော့ကုညီကယ်ဆယ်ရေးနှင့်အပြည့်အစုံများရှင်းလင်းခြင်းလုပ်ငန်းများတွင်တာဝန်ရှိသူများနှင့်အတူပူးပေါင်းပါဝင်ဆောင်ရွက်ပါကြိုကြရိုင်းနှင်းပြုပြည့်နေသောတက်တန်များတက်ကြိုးများပြည့်ပင်များတက်ကိုင်းများအဆောက်အအုံများမှဝေးရာတွင်နေပါ
တတိယရှောင်ရှားပါသက်ဆိုင်ရာတို့အကြောင်းကြားပါကိုကြီးရှင်လေးမှာထိလိုက်ဗျာရရှိပါကကျမ်းမာရေးဌာနများ၌လူဝတ်သိကုသမှုများကိုခံယူပါထိကြိုက်ရွယ်ပုစုများကလေးတည်းကိုဝင်ဆောင်တဲ့သားတည်းမိခင်မတန်ဆန်းပတ်ကြီးရယ်ကိုစသည်အခုကြီးလိုအပ်ပါကသက်ဆန်းကြီးပေါင်းဆက်ကူညီပေးပါယာယီရဲ့ခိုးကားလိုအပ်ပါကသက်ဆိုင်ရာတာဝန်ရှိသူများထံဆက်သွယ်အကူအညီတောင်းခံရမှာလို့ဖြစ်ပါရဲ့ရှင်။ဓမ္မမာမင်းအနေနဲ့ကြုံတွေ့ရင်ဆက်သွယ်ရန်ဖုန်းနံပါတ်များကိုလည်းပြောပြပေးကြပါရစေ။ဟုတ်ကဲ့ပါရှင်။ဓမ္မမာမင်းအနေနဲ့ကြုံတွေ့ရင်ဆက်သွယ်ရန်ဖုန်းနံပါတ်ကတော့လူမှုဝန်ထမ်းကယ်ဆယ်ရေးနဲ့ပြည်လဲနေရာခြားခြားရေးဝန်ကြီးဌာနရုံးမှ23နေစီတော်24နိုင်ဆက်သွယ်ရန်ဖုန်းကတော့3969 34394669 3639 4000လို့ဖြစ်ပါလေရှင်။ဒီခုလိုညာဒီလူညာဖြစ်စီအောင်ဒီပြင်းလေးနဲ့ပတ်သက်ပြီးဆောင်းရံဆောင်းရံကျယ်လေးညာအခြေတုံးရဲ့ဆွေးနွေးပြီးသွားတဲ့အတွက်အထူးမြင့်ကျေးဇူးတင်ပါတယ်ရှင်။ဟုတ်ကဲ့ကျေးဇူးတင်ပါတယ်ရှင်။သောတော်ချစ်စနစ်ဘက်ကိုပြည်သူများအနေနဲ့ဝီလာငဇွန်ပစ်တွင်ဝင်ရောက်ကြည့်ရှုလေ့လာနိုင်ပါတယ်ကျွန်တော်တက်တော်ဦးငဇွန်ပါ